โอเคอารုံးเม็งล่ะวะဒီเข้ามาတော့ quality verb အပောင့် are or your 하다ဆိုတ <laughs> ဲ့တရားက uh, ိုလေ့လာရမှာဖြစ်ပါတယ် quality verb အပောင့် are or your 하다ဘယ်လိုခြေနေမှာသုံးပြလဲဆိုတော့ for third person ပေါ့เนาะ third person တတိယလူအတုံးအတော့ကြာတော့ speaker feeling အဲ့တနေရာကဘယ်လိုနေရာမျိုးမှာတုံသေးလဲဆိုတော့ဒီပြောသူရဲ့ခံစားချက်ဒီလိုအခြေအနေမျိုးပြောတဲ့အခါမှာ quality verb အပောင်းအော်ရောဟာတာဆိုတဲ့တရားကိုအသုံးပြပါတယ်ဟုတ်ပြီအတတ်ပါဆန်အတုံးနောက်တစ်ခု speaker's feeling အတုံးဒါတွေကဘာတွေလဲဆိုတာကိုဥပမာတွေနဲ့တစ်ချက်ကြည့်ကြရအောင် verb အပောင်းအော်ရောဟာတာနဲ့ကပ်မယ်အဲ့တော့ဟာတာနဲ့ဆိုရင်ရောဟာတာနဲ့ကပ်တော့ ဟေဟာတာဖြစ်မယ် verb က o သို့မဟုတ် a နဲ့ဆိုရင်တော့ a ဟာတာနဲ့ကပ်မယ် verb က j နဲ့တရနဲ့ဆိုရင်တော့ o ဟာတာနဲ့ကပ်ပါမယ်ဒီတရပုံစံကအရင်တော့ကျွန်တော်တို့သင်ခဲ့တဲ့ a o yo yu တရပုံစံနဲ့အတူတူပါပဲပေါင်းဆက်တဲ့เนาะ line မှာဆီမီးစိကန်ကြီးတွေကဒီဗီဒီယိုမှာတင် जा ပြေးခဲ့တဲ့အတိုင်ပေါင်းဆက်ရမှာဖြစ်ပါတယ်အဲ့တော့အိုကေပြီခုနကပြောခဲ့တဲ့ slide ကို ตื่นหน้าไม่เลยวูตื่นไม่ชินมูส่วนรู้สิยังนองอ่ะตื่นแก่ได้ที่ออยอโยตรานักคู่โพว1เนี่ยปัฏฐุตราวิดีโอนักคู่โพปอพี่รอเปลี่ยนเลล่าซิดูบาได้เนาะเปลี่ยนเลล่าไล่บาถ้าสมมุติว่าเปลี่ยนพี่รอหน้าเลยต่อไปเลยมั้ยปูพี่รอไอ้นี่มาดีเทลရှင်းปี้แก่บาเนาะอกูก็တော့อินเทอร์มีดิเอทอเลละตรานี่แหละยกနေบีဖြစ်တယ်เจ้าบောင် sắt ปုံนี่ก็อตีเสิดတော့ไม่ป ió ปี้တော့หูจารย์เราแล้วแต่สไลด์โคถัดไปรอชีเอา ကလေးတွေကဗိုက်ဆာနေကြပြီးကလေးတွေကဗိုက်ဆာနေကြပြီးကိုယ်ကဗိုက်ဆာတယ်လို့ပြောတာမဟုတ်ဘဲねကိုယ်မဟုတ်တဲ့တခြားຫນတ်တယောက်ကလေးတွေကဗိုက်ဆာနေပြီးလို့ပြောတာပါတတ်ပါဆန်အသုံးပေါ့เนาะဒါဟုတ်တတ်ပါဆန်အသုံးလို့ပြောတာပါကိုယ်ကဗိုက်ဆာတာမဟုတ်ဘဲねကလေးတွေကဗိုက်ဆာနေကြပြီးအဲ့ဒီခါမှာဗိုက်ဆာတယ်ဆိုတော့ဘဲကိုဖူတာဆိုတဲ့ກິລິຍາဟုတ်ပေါ့เนาะအခုအာအောယောဟာတာဆိုတဲ့သဒ္ဒါ ਨੇ ကက်ပြရပါမယ် 아이들이배고파해요.아이들이배고파해요.ကလေးတွေကဗိုက်ဆာနေကြပြီ။ကိုကဗိုက်ဆာနေမှာမဟုတ်ပဲနဲ့ကိုမဟုတ်တဲ့တခြားတယောက်တပန်ဆန်ကဗိုက်ဆာတဲ့အနေနဲ့ပြောတဲ့သဘောဖြစ်တဲ့အတွက်အော်ယောရဟာတာတာနဲ့ကတတ်ဖြစ်ပါရတယ်။ကိုကဗိုက်ဆာတယ်ဆိုရင်တော့နာ배고파.အာဗိုက်ဆာတယ်နာ배고파.နော်ချော배고파이고ຕ້ອງလုပ်ရပါတယ်။ ဒါပေမဲ့အခုကိုယ်မဟုတ်တဲ့ခြားတယောက်ဖြိုက်စာနေတယ်ဆိုတဲ့အကြောင်းပြန်ပြောင်းပြရတဲ့အခြေဖြစ်တဲ့အတွက် AI300 *해요လို့တော့လာဖြစ်ပါတယ်။နောက်တစ်ခုဆက်ကြည့်ရအောင်။အခုတလောအဖေကပင်မန်းတယ်။အခုတလောအဖေကပင်မန်းနေ။အဲကိုကပင်မန်းနေဆိုလို့ရှိရင်တော့나요즘피곤해။နော်။요즘나피곤해။피곤해.나빳맨네။နော်။아빳맨네။ဒါပေမဲ့ဒီနေရာမှာ 고가병만내라고ပြော다မဟုတ်ပဲ ਨੇ ကိုမဟုတ်တဲ့အခြားတစ်ယောက်နေရာမှာသွားတော့အဖေပေါ့နော်အဖေက병만내လို့ပြောတာဖြစ်တဲ့အတွက်ကြောင့်피곤해하세요피곤해하세요아어여야하다내깔လိုက်တာဖြစ်ပါတယ်အဖေဖြစ်တဲ့တကြောင်ရင်ကျအောင်똥진လို့새유네갖다ဖြစ်ပါတယ်요즘아버지가피곤해하세요요즘아버지가피곤해하세요 အကိုကပင်မန်းတာမဟုတ်ပဲနဲ့ကိုမဟုတ်တဲ့တခြားသူတယောက်ကပင်မန်းနေအဒီပင်နေပြောတာဖြစ်ပဲဖြစ်တဲ့အတွက်ကြောင့်အော်ရော်ဟာသာတရာနဲ့ကတ်ထားတာဖြစ်ပါတယ်ယုဂျွင်아버지가피곤해하세요.ခလေး가ປင်းနေတယ်ခလေး가ປင်းနေတယ်အကိုကປင်းတာမဟုတ်ပဲနဲ့အကိုကປင်းတယ်ဆိုရင်တော့나지금심심해나심심해나ປင်းတယ်ဒါပေမဲ့ဒီနေရာမှာကိုကປင်းတယ်လို့ပြောတာမဟုတ်ပဲနဲ့ โกမဟုတ်တဲ့คลีเดียวกับตะชูหลุเดียวဖြစ်တယ်ဒီคลีကปี้နေတယ်ดิโลပြောတာဖြစ်တယ်จะไม่รู้ไอက심심해해요아이가심심해해요ดิโลမျိုးต้องไปอ่ะบะเมอะแล้วโกရဲ့ดิเนาะโกကไหล่ซาတယ်เป็มแมนတယ်ปี้နေမျိုးပြောတာမဟုတ်ဘဲねโกမဟုတ်တဲ့ตะชูเดียวๆက ပိုက်စားနေတယ်ပြင်းနေတယ်ပြတ်မှန်းနေတယ်ဒါမျိုးကိုပြောတဲ့အခါမှာ quality verb about are or your 하다ကိုသုံးပေးရပါမယ်။ဒါလေးကိုမှတ်ထားပြီပါနော်။ဟုတ်ပြီအဲ့ဆိုရင်နောက်ထပ် example လေးကိုကြည့်ကြည့်ရအောင်။ Maria ကပြောလိုက်တယ်နော်။ဟာတငယ်ချင်းနဲ့တွေ့ရတာပြောလိုက်တာဒါကို a ဆိုတဲ့လူကပြန်ပြီးတော့ပြောပြတယ်။ Maria ကတငယ်ချင်းနဲ့တွေ့ရတာပြောတယ်။ပြောတယ်လို့ပြောတယ်။အဲဒီလိုအခါမျိုးမှာ 아오요야 하다네. 뼈베야 바매. 마리아가 다이얏 벼인어. 등행제네 띄야라 벼래. 코리아로 블로 벼레 마리아가 벼매서 인어. 친구 만나는 것이 즐거워요. 친구 만나는 것이 즐거워요. 약간 그러니까 마리아가 벼래대스가. 등행제네 띄야라 벼래. 그다음에 다고 이야 변벼래. 마리아가 등행제네 띄야라 벼래루 벼래. 마리아가 등행제네 띄야라 벼래. အေးရပြောတာနော်အဲ့ခါကျရင်နော်မာရီယာကသူငယ်ချင်း만나는것을즐거워해요ဟောတပ်ပဆန်အတုံးကိုဒါဟုတ်တပ်ပဆန်အတုံးလို့ဒါအလွယ်မှတ်ထားလို့ရတယ်နော်တပ်ပဆန်အတုံးကိုသုံးသွားပါတယ်အဲ့ခါမှာ즐거워해요လို့ပြောလို့မရတော့ပါဘူးအရင်နည်းကမာရီယာပြောတဲ့အကြောင်းအရာကိုပြန်ပြောတာဖြစ်တဲ့အတွက်ကြောင့်즐거워해요လို့တခါကိုပြောင်းလဲပြီးတော့သုံးပြရပါမယ် မာရီယာကသူငယ်ချင်း만나는것을즐거워해요.나도구미노가ပြောတယ်။မိ봐တွေကိုမတွေ့ရတာဝမ်းနေလိုက်တာเนาะအဲ့တော့အဲ့ဒါကို B ဆိုတဲ့လူက미노ပြောတဲ့အကြောင်း ያ ကို तू ਆ ပြန်ပြောပြတယ်။미노ကမိ봐တွေကိုမတွေ့ရတာဝမ်းနေနေတယ်ဝမ်းနေနေတယ်ဝမ်းနေတယ်လို့ပြောတယ်။ဒါတကယ်ဒီတစ်ခါမှာတော့အော်ရော်ရော်ရာဟာတာကိုပြောင်းလဲပြီးတော့

부모님을 못 보는 것을 슬퍼해요. 민호 씨가 부모님을 못 보는 것을 슬퍼해요. 민호가 미래를 못 뛰아라 원해 니 비가 원해라모호네가 뭐 원해 니래에아 비가 변별ပ에마아 피안 피안 어여 아, 하다 드라네깰비러 됴어마 다드라야 만마레. 허 어, 아슬루시엔 저러 나우타 슬라이드리 고지야스가 됴어. ပါကတော့ရုတ်ရှင်ကြီးခြင်းတယ်။အဲလက်စ်ကငါရုတ်ရှင်ကြီးခြင်းတယ်လို့အဲလက်စ်ကပြောလိုက်တယ်။အဲ့ဒါကိုစီတဲ့လူကနေပြီတော့ပါပြန်ပြီးတော့ပြောတယ်။အဲလက်စ်လည်းရုတ်ရှင်ကြီးခြင်းတယ်ပြောတယ်။အဲ့တော့စီကကြီးခြင်းတယ်လို့ပြောတာမဟုတ်ဘူး။အဲလက်စ်ကကြီးခြင်းတယ်အကြောင်းကိုစီကပြန်ပြီးတော့ပြောပြတာ။အဲလက်စ်ကလည်းရုတ်ရှင်ကြီးခြင်းတယ်တဲ့။နော်ရုတ်ရှင်ကြီးခြင်းနေတယ်။ရုတ်ရှင်ကြီးခြင်းတယ်ပြောတယ်။ဒီတစ်ခါမှာလည်းကျွန်တော်ဒီဂိုရှိတာကိုအနောက်မှာ အာအော်ရာဟာကပ်ပြီးတော့မှာဂူရှိဖောဟာတာလို့ပြန်ပြီးတော့ပြောင်းလဲပြရပါမယ်အဲ့တော့အဲ့ဂူရှိဖောဟာတာဆိုတဲ့သရကိုကျွန်တော်တို့ action verb အပောင်းဂူရှိတာဆိုတဲ့ဒီ video clip ရဲ့အဆုံးတက်လေးမှာအရင်ကတခါပြောမှုပါတယ်ကိုကလှုပ်ရှင်တာမဟုတ်ဘဲနဲ့ကိုမဟုတ်တဲ့တခြားသူတယောက်ကလှုပ်ရှင်တယ်လို့ပြောခဲ့တဲ့အကြောင်းအရောင်းပြန်ပြောပြတဲ့အခါမှာဂူရှိဖောဟာတာဆိုတဲ့ pattern နဲ့သုံးရမယ်လို့ဒီသရထဲမှာ 신비 아비게 우아래, 이케이지 우부소인 아이드라마, 체피아미로, 리라비바 나는 영화가 보고 싶어. 엘렉스가 뼈라이잖나 나는 영화가 보고 싶어. 나는 영화가 보고 싶어. 아, 요신지지네. 엘렉스도 영화를 보고 싶어 해요. 엘렉스도 영화를 보고 싶어 해요. 엘한테레베욕심고찌진데로ပြော대찌진데တဲ့ဟုတ်ကဲ့ကျွန်တော်တွေနောက်ထပ်ဆက်လိုက်လေးတစ်ခုကြည့်ရအောင်ငါက님ပြောနေ메틀겐다အဲဒီနေရာမှာ고가ပြော다မဟုတ်ပဲ ਨੇ တခြားသူကပြောနေတယ်လို့ပြောနေတာဖြစ်တဲ့ဒီနေရာမှာ나는니가기쁠줄알았다라고표현들어가야마ပါတယ်

တုံးထားတာဖြစ်ပါတယ်ပြောသူကျွန်တော်ကိုယ်တိုင်ကိုကစိတ်မကောင်းဖြစ်တယ်လို့ပြောထားတာဖြစ်ပါတယ်အဲနေရာမှာခုသ소식을듣고제가너무슬펐어요အကိုကိုတိုင်ကဝမ်းနေတယ်เนาะကိုကိုတိုင်ကဝမ်းနေတယ်ဆိုတဲ့အကြောင်းကိုပြောတာဖြစ်တဲ့အကြောင်းတခြားသူရဲ့တခြားသူကစိတ်မကောင်းဖြစ်တယ်ဆိုတဲ့အကြောင်းညာကိုကိုကပြန်ပြောပြတာမဟုတ်ဘူးလीเนาะကိုကိုတိုင်က 세마강 피케 레일로 라아르정 카라인 루웨 포맨이메이루야에 제가 너무 슬펐어요. 그 소식을 듣고 제가 너무 슬펐어요. 어비 어 에이드 레고짜비 유키가 아이야 세이마 강 피케 어 리니아 마가로 뼈도 있잖나가 세이마 강피 라고 왜네 유키가 세이마 강 피다 피 바래 아니아마그 소식을 듣고 유키 씨가 너무 슬펐어요, 루비옹이. 마바네말장지막으로 서로 고 쌤을 강필다, 머허고 유키가 쌤을 강필다, 고와 비엔 뵈비아. 에이드장 루니아마 그 소식을 듣고 유키 씨가 너무 슬퍼했어요. 에이드님 오자비 유키가 에이젠 쌤을 강필케 되고 그러며 슬퍼했어요, 루비아만 밤에. 그래서 마다야마가 고가

အတက်ဆက်လိုက်ကြည်အောင်무섭다짭디အဲ့တော့မကြောက်ပါနဲ့เนาะမကြောက်ပါနဲ့ကြောက်မနေပါနဲ့တခြားသူကိုပြောတယ်เนาะမကြောက်ပါနဲ့ကြောက်မနေပါနဲ့အဲ့ဒီနေရာမှာအရင်ကပုံစံတည်းသူဂျီမာဆဲရော်နဲ့ကျွန်တော်ကတ်မယ်ဆိုတော့무섭지마세요လို့ပြောမိမှာပေါ့เนาะ무섭지마세요အေးဒါမျိုးပြောမိမှာပေါ့ဒါပေမဲ့အဲ့ဒါကတရားရမားပါတယ်တကယ်တော့သူ့ကို 아오요네깹ပေးရပါမယ်။아오아오요하다네ပေါ့နော်။아오요하တာ네깹ပေးရပါမယ်။바အတက်ကဒီနေရာမှာချွင်းချက်ဖြစ်တဲ့အတွက်ကြောင့်바ကနေဥ bias သွားတယ်။바외단단안에တွေ့ခါမှာဒါအရင်အတင်ခဲ့တဲ့ချွင်းချက်ပါ။바ကနေဥ bias သွားတယ်။အဲ့ခါမှာ오하단네깹လိုက်တော့무서워하타ဖြစ်သွားပါလေ။အဲ့တော့무서워하지마세요။무서워하지마세요။짭မနေပါနဲ့မ짭ပါနဲ့။ တီသေးပဲပါကြောက်မနေပါနဲ့မကြောက်ပါနဲ့လို့တခြားသူကိုပြောတဲ့အခါကျရင်무섭지마세요လို့ပြောတာကနည်းနည်းတော့တရားရတာနည်းနည်းလေးမှားနေတယ်เนาะဒါမှားနေတယ်အဲ့လိုပြောတာထက်무서워하지마세요လို့ပြောတာကပိုပြီးတော့မှန်ပါတယ်ဒါတခု얼ရော့တာခတ်တီ얼ရော့တာခတ်တီအဲ့တော့ခတ်တယ်မထင်ပါနဲ့เนาะခတ်တယ်မထင်ပါနဲ့ 올려쁘지마세요레비아막카바네ဖြစ်သ <안> ွားမယ်เนาะတမျိုးကြီးဖြစ်နေမှာလား올려쁘지마세요တော့막카ပါနဲ့လို့ပဲပြော들လူဖြစ်နေမယ်အဲ့တော့ခတ်တယ်လို့မပြောပါနဲ့ခတ်တယ်လို့မထင်ပါနဲ့လို့မျိုးပြောခြင်းရေเนาะ올여워하지마세요올여워하지마세요ပတ်တနေဆုံးတဲ့ကြိယာတွေက아올여네ကတဲ့အခါမှာဒါချွင်းချက်ဖြစ်တဲ့ကြောင့်ဘာကနေဦးပြောင်းသွားလဲအဲ့ဒါကိုမှ어하란နဲ့ကတ်တော့올여워하지마세요 အရ료ဝ하지마세요.ခတ်တယ်လို့မတွေးပါနဲ့ခတ်တယ်လို့မထင်ပါနဲ့။တဖက်သူကိုတခြားသူကိုခတ်တယ်မှထင်ပါနဲ့ခတ်တယ်မှတွေးပါနဲ့ပြောရင်အရ료ဝ하지마세요လို့ပြောမှမှန်ပါမယ်တရားရ။အဲ့တော့နည်းနည်းလေးတော့သတိထားစရာအချက်လေးတွေများတယ်။ဒါအခု intro လည်းဖြစ်တယ်ဒီဇာတ်ကိုစပြီးတော့မှမိတ်ဆက်တာဖြစ်တဲ့အတွက်ကြောင့်မို့လို့တချို့ပိုင်းတွေမှာမြန်မာလူမျိုးတွေးတဲ့အခါမှာနည်းနည်းလေးခတ်တယ်လို့ထင်ကောင်းထင်နိုင်တယ်ပေါ့နော်။ចောင်းသားရဲ့စိတ်ထဲထဲမှာ အာကာရက်တာရှုပ်လိုက်တာလို့သင်ကောင်းသင်နိုင်နေအာဒါပေမဲ့အဲ့ဒါယူအရန်ကြီးစိတ်ထဲထဲမှာမှားမှကြောက်တာတော့ဒါမျိုးကိုသိပြီးခေါင်းထဲသိမထဲတာပါနဲ့ပရမောင်းဆုံးကိုကဒီတရားအမှန်ကိုတော့တိຖားတဲ့နေပေါ့နော်တိຖားတဲ့နေကိုနောက်ပိုင်းမှာ level မြင့်လာတဲ့အခါမှသုံးလောက်ခေါင်ကိုရီးယားလူမျိုးတွေနဲပေါင်းသင်းဆက်ဆံရတဲ့အခါများလာလာသုံးလောက်ခေါင်နော်ကိုရီးယားကားရဲ့အကြည့်များလာလာသုံးလောက်ခေါင်ကိုရီးယားစားရဲ့အဖက်များလာလာသုံးလောက်ခေါင်အဲ့ဒီအခါမှပိုပို့ပြီးတော့မှတရားမှန်မှန်နေ ติลาပါเลยมั้ยเอาแต่แมทเทลโลมาเนาะทีละเล็กๆศึกษาโหเลทเทลโลอาจารย์เนี่ยมาท้าบามั้ยเนาะเอาขัดตาเลยขัดตาปั๊บเนาะหอบีเราต้องตกูจี้อ่ะเอาจารย์2 HTML นี้จะจี้ๆอ่ะบาลูบุดีก็โรลาโกสตาร์โกมะซี้ตาแหละบุดีก็โรลาโกสตาร์โกจောက်เด้เอ้ออะกุบีก็เปาะหนิเดตูกะบีป้อเนาะเอาไอ้หนูอ่ะเจ้งดีเดบุดีတော့မဟုတ်ဘူးเอา A อ่ะเมไล่เด B โหลမ်းပြီးတော့ 알로부디아고라고스타우머시야레그래서비야변별부디아라고스타우짭데어비가짭다모호부부디아짭다나비야짭다모호부부디아짭다ဖြစ်တဲ့တကြောင်လို့부디짭တဲ့အကြောင်းကို비가ပြန်ပြောပြတဲ့အတွက်ဒီနေရာမှာ무소워헤어ဆိုပြီးတော့မာ아오요하다네곪ပြီးတော့ပြောထားတာဖြစ်ပါတယ်အဲ့ကြောင့် example လေးတစ်ချက်ကြည့်ကြည့်ရအောင် where 부디씨는 롤러코스터를 안 타요? 왜 부디 씨는 롤러코스터를 안 타요? 왜 부디 씨는 롤러코스터를 안 타요? 왜? 마필로 부디 씨는 부디 씨가 롤러코스터를 너? 롤러코스터를 롤러코스터고 안 타요? 마스 네. 이래 부디 씨는 롤러코스터를 무서워해요. 부디 씨는 롤러코스터를무서워해요.야,부디씨가롤러코스터를쪼래လို့ပြောတယ်။쪼대. तू 아쪼대롤러코스터ဆိုရင်အဲဒါမျိုးပေါ့နော်။ဆိုတော့ B က तू ကိုတိုင်း쪼대လို့ပြောရင်တော့ဟာ나는롤러코스터를무서워.무서워.무서워요.답벼루야데.그다음에ဒီနေရာမှာ B က부리အကြောင်းကိုပြန်ပြောပြရဖြစ်တဲ့ကြောင်무서워요လို့똥나ထက်무서워해요.부디가လို့ပြောတယ်။무서워해요လို့똥나က

ပြောတဲ့ B ကစိတ်ဝင်စားတာမဟုတ်ဘ ah, okay, ဲねခလေ ja းတွ ja ေကစ e. okay, ိတ်ဝင ja e ်စ e ားတ no. ah, e. e, so, ာအ e ဲခလေ ga, no? ame, ama, းတ e ွေစ e, ိတ်ဝင်စားတာကို B ကတဆင့်ပြန်ပြောပြတာเนาะအာဟုတ်ကဲ့စိတ်ဝင်စားကြပါလေခလေးတွေကစိတ်ဝင်စားကြပါလေเนาะ네제미써해요오케이စိတ်ဝင်စားကြပါလေအဲဒီနေရာမှာ B ကိုယ်တိုင်ကသူကိုယ်တိုင်ကစိတ်ဝင်စားတာဆိုရင်တော့아네제미있어요အဲ다들다ကိုယ်တိုင်စိတ်ဝင်စားတာဗောเนาะဒါပေမဲ့ဒီနေရာမှာသူကိုယ်တိုင်စိတ်ဝင်စားတယ်လို့ပြောချင်တာမဟုတ်ဘဲね ကလေးတွေကအချိန်ဝန်စားကြတယ်လို့ပြောတယ်လို့ပြောနေတာဖြစ်တဲ့အတွက်ဒီနေရာမှာ네재미있어요လို့တွန်းထားတာဖြစ်ပါတယ်အဲ့တော့နောက်ဆက်လိုက်လေတစ်ခုထပ်ပြီးဖြည့်ကြည့်အောင်ပို့ပို့ပြီးတော့တော့နားလည်လာလိုက်မြဲလို့ယူဆရနော် example လေးကြီးညတော့ကြည့်ဟုတ်ပြီအဲ့ဒါဆိုရင်ကျွန်တော်တွေခရိယာစလုံးတွေကိုအခုလိုမျိုး아오요하다네ကတ်တဲ့အခါကြာလို့ရှိရင်နော်ဘယ်လိုပုံစံလေးပြီးပြောင်းသွားမလဲကျွန်တော်တစ်ချို့ຫလေးလေး example လေးကြီးကပြပြပေးထားပါမယ် 다운 만디, 미안하다, 미안하다, 미안해하다, 미안해하다, 피곤하다, 왜 만디, 피곤해하다, 피곤해하다, 시원하다, 의미하디, 이미아디. 란사의 미하디이나 시원하다, 시원해하다. 시원해하다 아프다 니마강디 네, 아파하다 아파하다 배고프다 바이사디 배고파하다 배고파하다 싫다 모디 싫어하다 싫어하다 싫어하다, 싫어하다. 들이지 무섭다 자디 무서워하다 무서워하다 밉다머디 미워하다 미워하다 어렵다 캬디 어려워하다 어려워하다 즐겁다 뼈디 즐거워하다즐거워하다덥다뿌디더워하다더워하다아이세လုံး이가도바딱네소는거리가이거เนาะ알아디가춘째ဖြစ်တဲ့တဲ့ကြောင့်우변သွား래알아ကောမှာ어네ကတ워 ड़ी ဖြစ်သွားမယ်ပေါ့เนาะ하다네소ရင်တော့아오요ကတ해ဖြစ်되아젠아리ကတော့ပုံမှန်အင်ကလုံနေကြပုံစံအတိုင်းပါပဲဟောပြီအတော့ ဒီဒီ example အထည်ပေါ့เนาะဒီ slide အထည်ကိုကျွန်တော်တို့အာတဖြတ်အနေနဲ့မှတ်ရအောင်เนาะဒီ slide အထည်ကိုကျွန်တော်တို့တဖြတ်အနေနဲ့မှတ်ပါမယ်ဟုတ်ပြီကျွန်တော်တို့တစ်ခါတလေမှာအာအော်ယောဟာတာနဲ့ကတည်းအခါမှာเนาะအာအော်ယောဟာတာနဲ့ကတည်းအခါမှာအဓိပ္ပာယ်လေးတွေကိုပြောင်းလဲပြီးဘာသာပြန်ရတဲ့အခြေအနေလေးတွေရှိပါတယ်အာဂူယော့တာချေဖို့ကောင်းပြီเนาะဂူယော့တာချေဖို့ကောင်းတယ်ဒါတကူရေပွတာလှတယ် အဲ့ဒီစာလုံးတွေကိုအာအောရောဟာတာနဲ့ကတ်တဲ့အခါကျရင်ဂယောဝါဟာတာရေပေါ်ဟာတာဆိုပြီးတော့ဖြစ်သွားပါတယ်ဒါပေမဲ့အဲ့အခါမှာ तू อ่ะချစ်ဖို့ကောင်းတယ်ဆိုတဲ့အဓိပ္ပာယ်ကနေတော့မှแน่ๆလေး क्वे ထွက်သွားပြီးတော့เนาะလှတယ်လို့ချစ်ဖို့ကောင်းတယ်လို့ဆိုပြီးအဓိပ္ပာယ်ကနေ क्वे ထွက်သွားပြီးတော့အဓိပ္ပာယ်ကဘလိုဘာသာပြန်ပေးရမလဲဆိုရင်ကယူစိုက်ပေးတယ်ဆောင်းလျှောက်ပေးတယ်ချစ်ပေးတယ်အဲ့ဒီလိုမျိုးဘာသာပြန်ရပါမယ်အဲ့ဒါကတော့သူ့ရဲ့ထူးခြားချက်လေးပေါ့เนาะဒီစာလုံးတစ်လုံးရဲ့ထူးခြားချက်လေးပေါ့ 귀엽다, 제보강이 예쁘다 라디소절고아오요하다는 깔아 젝트 칸 귀여워하다 예뻐하다 라야, 무인 이르네, 그 변래 도아래. 그다음에 아야 무인 크리야의 어댑에네 네네리 꿰뢰 도아 삐러 기유 사이 베데, 싹싹 베데, 칩 베데. 이로 어댑에 바사변 베야 바미. 아포아롱 n 고 기유 사이데. เน아지칩베 아포가 n g 아 기유 사이 아이칩 할아버지는 나를 귀여워하세요.

ပါပီဒါတော့နောက်ထပ်ထူးခြားချက်တစ်ခုပေါ့เนาะဟုတ်ပြီအခုဒီဒီဆလိုက်ကနေပြီးတော့มาအနောက်ကဟာတော့ကျွန်တော်တဖြတ်ထပ်ပြီးတော့မှတ်ပါမယ်အဲကျွန်တော်အရင်တော့အရှိမာတော့ကနေဆိုတဲ့တာတင်ခဲ့ပူလေเนาะ action verb about goita တခုခုကိုလုံနေသည်ဆိုတဲ့အတိတ်ပဲဗါလုံနေသည်စားနေသည်သွားနေသည်လာနေသည်အိပ်နေသည်ဆိုတဲ့အမူအပြတခုခုတွေကိုလုံနေတယ်ဆိုတဲ့အတိတ်နဲ့ပြောတာဖြစ်ပါ အဲအ so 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 um, so ဲ့ဒီမှာကြေ Saya, ာင်သားတွေကကျွန်တော်ဒါကျွန်တော်သာတင်တဲ့အတွေ့အကြုံရရရောပေါ့နော်ကြောင်သားရဲ့အင်သားတွေထက်ကြရဲသားတွေပြကြရဲအဲ့ခါမှာမှားတာလေးတွေ့ရတယ်အဲ့ဒါဘာလဲဆိုတော့တခুঁခုဟို quality verb လို့ပြောရမှာပေါ့နော် feeling by နဲ့စိုင်းတဲ့ကြိယာလေးတွေရှိတယ်နော်အဲ့တော့လွမ်းတယ်တို့ဟာလာလွမ်းတယ်တို့အာဘာလဲချမ်းတယ်တို့ထားပေါ့နော်ထားပါတော့ဥပမာ action verb မဟုတ်ဘူးတွေ့နေတာ quality verb တွေလည်းဖြစ်တယ် အဲ့ဒါကြည့်ဖီလင်ဘိုင်းဆိုင်ရံနဲ့ပတ်သက်တဲ့ဆက်လုံးနေပေါ့နော်အဲ့လိုမျိုးဆက်လုံးနေဆိုလို့ရှိရင်ဒီဂိုအီတတရာเนี่ยကတ်လို့မရပါဘူးပြောချင်တာမြန်မာကဗျာလွမ်းနေတယ်တို့ပါလို့ပြောတယ်နော်လွမ်းနေတယ်ငါမင်းကိုအခုလွမ်းနေတယ်တို့ပါလို့ပြောတယ်နော်အဲ့တော့အဲ့ခါလေကြားလေကြောင်းဟောမြန်မာเจ้าเจ้าညူယောက်သားတွေကဘယ်လိုမျိုးသွားကတ်လဲဆိုတော့လွမ်းနေတယ်ဆိုတဲ့ဆက်လုံးအခု ဒီမှာတွေ့နေရတယ်ခိုဤတာဆိုတဲ့တရားကြီးနဲ့တွားပြီးတော့ကက်ကက်ပြီးတော့ပြောတယ်အကိုရီးယားမှာခိုဤတာကက်တယ်ဆိုတာက action verb ကိုမှခိုဤတာကက်ပြီးတော့မှာတခုခုလှုပ်နေတယ်ဆိုတဲ့ verb ing ပုံစံနဲ့ပြောတာပါခုနကပြောခဲ့တယ် quality verb တော့လောက်တော့မဟုတ် feeling mine ဆိုင်တဲ့စကားလုံးတွေကိုဖြစ်နေတယ်ပေါ့เนาะဒါမျိုးပြောခြင်းတဲ့အခါကြလို့ရှိရင်ခိုဤတာနဲ့မကက်ပါဘူးအခုသင်နေတဲ့ are all your heart ာဆိုတဲ့တရားနဲ့ပဲကက်ပါတယ် 어, 어, 그립다, 로안디. 그립다, 로안디. 그래서 안디래표지네 어, 저이야이마 며말 저날이야. 다, 까마베쟁디 그립고 있어요. 소비로. 어, 고 있어요. 소비로. 그립다더이네뭐 어, 그립고 있어요. 소비로. 표요. 라. 때문에, 로마표가봐보. 안디래저런거리 grew hair လို့ပဲပြောပါတယ်။ grew hair grew hair အခုသင်နေအခုဒီဗီဒီယိုမှာသင်နေ are all your hair တာတာနဲ့ပဲကတ်ပြီးတော့ပြောပါတယ်။အဲ့တော့အဲ့ဒါကိုမြန်မာလိုစီလျော်အောင်ဘာသာပြန်ရင်လွမ်းနေတယ်လို့ဘာသာပြန်လို့ရပါတယ်။ဟော example အဖြစ်ပြောရမယ်ဆိုတော့ကျွန်တော်2 and 1တချင်ရှိတယ်နော်။2 and 1တချင် missing news တဲ့တချင်နော်။ grew hair နော်တချင်စကားလေးို့တော့ มันมีจาล้อมมาเท่มาเลยอ้าวตีเยอะตัวนี้ตีจําได้เท่มาเลยเนาะอ้าว221เนี่ย missing you i miss you i miss you you missing you อ้าวไอ้มาสร ين กรีวอ해요กรีวอ해요ဆိုပြောတယ်ပေါ့เนาะဆိုအသေးဘယ်ကလွမ်းနေတယ်လွမ်းနေတယ်လို့ဒါပြောခြင်းတာပါအဲ့ဒီမှာกริปကို있어요กริปကို있어요ဆိုမပြောပါဘူးเนาะအဲ့ပြောခြင်းတာက action verb တွေနဲ့ပဲကိုยတန်နဲ့ကပ်ပြီးတော့နေတယ်လို့ပြောပါတယ် quality verb တွေနဲ့တော့လခေါသုံးမဟုတ် ဒုတိယကတော့ feeling mind ပေါ့နော် feeling mind တကယ်တမ်းကျဘိုင်းနေပတ်သက်တဲ့ကြိယာတွေမှာတခุกူဖြစ်နေတယ်လို့ပြောချင်တဲ့အခါကျလို့ရှိရင်အာဩရဟာတာနဲ့ပဲကတ်တယ်ဆိုတာလေးကိုနောက်ဆုံးအဆုံးသက်အနေနဲ့မှတ်သိလို့ရပါတယ်အဲ့တော့အာဩရဟာတာတရာကအဲဒါအခုအဆုံးသက်အဆုံးအထီကိုနားထောင်လိုက်တဲ့အခါမှာတော်တော်များများလည်းအာနားလေတော့ပြီလို့ယူဆရတယ်เนาะဒါမဲ့ကတ်တယ်လို့မြင်နေသူတွေလည်းရှင်းအောင်ရှင်းနိုင်ပါတယ်ဒါမဲ့ဒီဗီဒီယိုအခါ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 လေးကြည့်ပြီးပါ ဒီပြီပြီเนี่ยน้ําแหเลลาပါเลยนะแล้วทีခုอ่ะกูตိတ်มชินบูน้ําแหเลบูชิเย็นหนองมาเปละตรอละละเลาะนี่ပဲใส่เค้ะด้านมาทาทาပြီးတော့နောက်ပိုင်းกูเลเวลမြင့်လာတဲ့အခါတော့လောက်เนาะกูရိယာလူမျိုး၏เนี่ยအများကြီးဆက်ဆံပျော်စွာရတဲ့အခါမှတော့လောက်နောက်ပိုင်းအဲဟိုဖာတွေအဖတ်များလာတဲ့အခါမှတော့လောက်กูเลเวลမြင့်လာတဲ့အခါကျလို့ရှိရင်ပို့ပို့ပြီးတော့ဒီတရာတွေကိုน้ําแหเลလာပါလိတ်နော်ละตรอมาတော့กูมาစပြီးတော့မြင်လာဖြစ်တဲ့အတွက်ကြောင့်ဒီละละน้ําแหเลတယ်ဆိုရင်တော့ ถ้ายังต่อดีกว่าพี่เนาะโอเคครับพี่เอาละคืออย่างงี้ตอนนี้ณตอนตะราอาทิตย์ที่ทุกมาถัดพี่ล้วไปมั้ยอารมณ์โอ้เจื้อสุดไปเลย